လိုင်းနေတာကြီးတွန်တင်းမြို့နေတန်ဖြူယုံကြီးရွာမှာကုသိန်ထွေဒေါ်ခင်ရေးခိုင်တို့တာမောင်နိုင်နိုင်ဦးနေရန်ကုန်တိုင်းဒေသကြီးလားတွန်တင်းမြို့နေတမန်ကြီးကြီးရွာမှာဦးတန်းစုံဒေါ်တန်းတန်းမှုတို့ရှိမတ်ချောစုနိုင်တို့မင်္ဂလာအဲ့ခံပွဲတို့ကြွားရောက်လာကြတော့ဆွေမျိုးမိတ်တင်ကပေါင်းတော့ကမင်္ဂလာဇနီးမောင်နှင်ကိုသာဖြိုးဝေအောင်ပေါက်ဆက်မှာလိုက်လဲစွာကျေးဇူးတင်ရှိပါရှင်ဗျာကျေးဇူးတင်ရှိပါရှင်ဗျာမင်္ဂလာရှိတဲ့နေ့ရက်တို့ရောက်လာပြီနော်တို့သားတို့သမီးပြုံးပြော်ကနော်လိုက်ဖက်တဲ့ဇနီးမောင်နှင်ပြုံးမျက်နှာပျော်ရွှင်ကနော်မင်္ဂလာယူတဲ့နေ့ရက်တို့ရောက်လို့လာပြီနော်မင်္ဂလာရဲမြတ်မင်္ဂလာပွဲကျင်းပကြပါဇနီးမောင်နှင်တန်ဆုံးတာပေါင်းဖက်နိုင်ကြပါလေပျော်ရွှင်စရာကောင်းတော့မိသားစုဘဝလေးကိုပိုင်းဆိုင်နိုင်ကြပါလေကြောင်းဖြိုးဝေအောင်ပေါက်ဆက်ပါသုတောင်းမြတ်တော်ပို့တာလိုက်ပါခင်ဗျာပို့တာလိုက်ပါခင်ဗျာမင်္ဂလာရှိတဲ့နေ့ရက်တို့ရောက်လာပြီနော်တို့သားတို့သမီးပြုံးပြော်ကနော်လိုက်ဖက်တဲ့ဇနီးမောင်နှံပြုံးမျက်နှာပျော်ရွှင်ကနော်မင်္ဂလာယူတဲ့နေ့ရက်တို့ရောက်လို့လာပြီနော်နှစ်ဖက်မိဘများလည်းပျော်ရွှင်ကနော်တို့တတို့သမီးကြီးကပီတိလိုပေါ်နှစ်ဖက်မိဘများလည်းပျော်ရွှင်ကနော်တို့တတို့သမီးကြီးကပီတိလိုပေါ်တငယ်ချင်းပေါင်းအတင်းတွေပြောကြတဲ့ဒီပွဲတော်မင်္ဂလာပွဲဤစင်နှွဲ့ပြောတရွာလုံးဖိတ်ချမှာကျွေးမွေးကောင်းတဲ့ဒီမင်္ဂလာဝိုင်းဝန်းလို့ကူညီသူတွေစိတ်ထားကမောမြတ်တယ်မင်္ဂလာပွဲခန်းအနာတွေပြင်စင်များလဲလာလွန်နေဝိုင်းဝန်းလို့ကူညီသူတွေစိတ်ထားကမောမြတ်တယ်မင်္ဂလာပွဲခန်းအနာတွေအပြင်စင်များလဲလာလွန်နေတို့တရွာလုံးပျော်တဲ့နေ့လေးတို့တရွာလုံးစီကလွန်နေမင်္ဂလာမန်းတကြီးမှပြုံးများနဲ့လာလွန်နေရောင်တိုင်းနေတာကြီးလားတွန်တင်းမြို့နေတန်ဖြူယုံကြီးရွာမှာဦးသိန်းထွေဒေါ်ခင်ရေးခိုင်တို့တာမောင်နိုင်နိုင်ဦးနေရန်ကုန်တိုင်းဒေသကြီးလားတွန်တင်းမြို့နေတမန်ကြီးကြီးရွာမှာဦးတန်းစုံဒေါ်တန်းတန်းမှုတို့သမီးမတ်ချောစုနိုင်တို့မင်္ဂလာအဲ့ခံပွဲတို့ကြွားရောက်လာကြတော့ဆွေမျိုးမိတ်တင်ကပေါင်းတော့ကမင်္ဂလာဇနီးမောင်နှင်ကိုသာချိုးဝေအောင်ပေါက်ဆက်မှာလိုက်လဲစွာကျေးဇူးတင်ရှိပါရှင်ဗျာကျေးဇူးတင်ရှိပါရှင်ဗျာမင်္ဂလာရှိတဲ့နေ့ရက်တို့ရောက်လာပြီနော်တို့သားတို့သမီးပြုံးပြော်ကနော်လိုက်ဖက်တဲ့ဇနီးမောင်နှံပြုံးမျက်နှာပျော်ရွှင်ကနော်မင်္ဂလာယူတဲ့နေ့ရက်တို့ရောက်လို့လာပြီနော်ပေးမိပါများလေပျော်ရွှင်ကနော်တထူတတို့သမီးကြီးကပီတိလိုပေါ်နှစ်ပေးမိပါများလေပျော်ရွှင်ကနော်တထူတတို့သမီးကြီးကပီတိလိုပေါ်တငယ်ချင်းပေါင်းအတင်းတွေပြောကြတဲ့ဒီပွဲတော်မင်္ဂလာပွဲဤစင်နှွဲ့ပြောတရွာလုံးဖိတ်ချမှာကျွေးမွေးကောင်းတဲ့ဒီမင်္ဂလာဝိုင်းဝန်းလို့ကူညီသူတွေစိတ်ထားကမောမြတ်တယ်မင်္ဂလာပွဲခန်းအနာတွေပြင်စင်များလဲလာလွန်နေဝိုင်းဝန်းလို့ကူညီသူတွေစိတ်ထားကမောမြတ်တယ်မင်္ဂလာပွဲခန်းအနာတွေအပြင်စင်များလဲလာလွန်နေတို့တရွာလုံးပျော်တဲ့နေ့လေးတို့တရွာလုံးစီကလွန်နေမင်္ဂလာမန်းတကြီးမှာပြုံးများနဲ့လာလွန်နေမင်္ဂလာရဲမြတ်မင်္ဂလာပွဲကျင်းပကြတော့ဇနီးမောင်နှံတန်ဆုံးတာပေါင်းဖက်နိုင်ကြမယ်ပျော်ရွှင်စရာကောင်းတော့မိသားစုဘဝလေးကိုပိုင်းဆိုင်နိုင်ကြပါစေကြောင်းဖြို
ချိုးဝေအောင်ပေါက်ဆက်မှာသုတောင်းမြတ်တာပို့တာလိုက်ပါခင်ဗျာပို့တာလိုက်ပါ